မင်္ဂလာပါရှင်ကိုပိုင်ဓလိထုံးစံနဲ့ကိုပိုင်ရည်ကြီးမှုရှိတဲ့ကျမတို့မြန်မာနိုင်ငံမှာတံပိုးထားရမယ့်ဖက်ရှင်အလှတွေရှိပါတယ်အဲ့ရည်ကြီးမှုအလှတွေကချစ်စရာကောင်းပြီးကဘာကလည်းမြန်နိုးတဲ့တင်ကေတလေးအကြောင်းကိုဒီရက်ဖက်ရှင်ဝေးအစီအစဉ်လေးကတင်ဆက်ဖို့ရွေးချယ်ထားပါတယ်အဲ့ဒါတွေကြောင့်ပဲကျမတို့ဒီရက်ဖက်ရှင်ဝေးဟာအေရီတိုင်းရဲ့မြို့တော်ဖြစ်တဲ့ပသိမ်မြို့ကိုရောက်ရှိနေပါတယ်ရှင်ဒီဒါမှာထွက်တယ်တရကူဝါကိုလက်မှုပညာစစ်စစ်နဲ့ဖန်တီးလိုက်တယ်ဒီပသိမ်ထီးလေးတွေရဲ့ဖြစ်စဉ်အစဉ်စဉ်ကိုကျမတို့အရင်ဆုံးရှုစားကြည့်အောင်ရှင ဟုတ်ကဲ့အမကြီးမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပသိမ်ထီးလုပ်ငန်းအစဉ်အဆက်လောက်တာတော့ကျွန်တော်မြင်ပြီးသွားပြီဒီပသိမ်ထီးလေးတွေကနော်ဟိုအမှုစိတ်ပြီးတော့အမှုပညာဆန်နေနော်မဟုတ်တယ်ညီမလေးတော်တော်ချက်တည်ရှိပါတယ်တော်လည်းအမှုပညာဆန်နေတို့အထိတို့လုပ်ငန်းလေအဲ့ပြင်မှာမြန်မာမိန်းကလေးတွေကအခုချိတ်တိမ်နေတဲ့အဲ့ပေါ်ပြင်ပသိမ်ထီးလေးဆောင်းအောင်ပို့လှပေးချက်တည်ရှိတာပါပို့ပြီးတင်နေသွားတော့ပါနော်ဟုတ်ကဲ့ဟိုဒီပသိမ်ထီးကိုဟိုအကြီးကအဖြစ်ပေါ့နော်ဘလို့လူမျိုးတွေဆောင်းလဲဆိုတာမျိုးလေးလည်းတစ်ချက်ပြောပြပြအောင်ဆိုတော့တို့ဒီကူလက်ရှိအနေထားကတော့လူပွဲလန်းတပင်တွေမှာတုံးကြတယ်။နောက်ပြီးတော့အထက်ညာဒေတာတွေမှာအကုန်တရားကိုမဖြစ်မနေပေါ့မရှိမနေအဲ့လိုတုံးနေတယ်တုံးကြတယ်။ဟုတ်ဟုတ်ကဲ့ဟိုကျွန်တော်အရင်ခေတ်ကဆိုလို့ရှင်ဒီပသိမ်ထီးနဲ့အထက်ညာဆိုလို့လေပသိမ်ထီးနဲ့ရွှေချီချင်းနဲ့เนาะဒါလေးကလည်းလိုက်ဖက်တယ်เนาะ။ဟုတ်ကဲ့အဲ့တော့ဆိုတော့ဒီပသိမ်ထီးရဲ့ရာဇဝင်လေးကိုအမားတို့ကလှုပ်လာတာနှစ်ပေါင်းလဲ30ကျော်နေပြီဆိုတော့ကျွန်တော်တို့သိရတော့လေအဲ့ဒီရာဇဝင်လေးကို Fashion Week ပြည့်သက်တည်းသိအောင်လဲတစ်ချက်လောက်ပြောပြပေးပါအောင်ရှင်။ဒီဟိုရေခက်ကတော့ကိုမမီးရေခက်ကပါနော်ဟိုလူကြီးတွေရှေ့လူကြီးတွေပြောကြတာတော့ဒါမင်းခမ်းမင်းနာမလည်းတုံးကြတယ်သူတို့ဒါမဖြစ်မနေဘောတုံးရတယ်ကြည့်ဟိုရေတော့မင်းခမ်းမင်းနာတုံးတယ်ဆိုတော့ဒါမင်းမီပြားလက်ထက်မင်းမီလက်ထက်ရှိခဲ့တာပါနော်ဟုတ်ကဲ့ရှိတယ်အခုလည်းအခုလက်ရှိအနေထားမှာလည်းအကုန်လုံးလက်ရှိဆက်တုံးနေကြတော့ပါနော်ဘာလို့ဆိုတော့ဒီပသိမ်မာဆိုရင်တို့ရှမ်းကုန်နယ်လှည့်တဲ့အခါကျရင်တို့ဟိုရှမ်းကုန်နယ်သူစော်ဘွားကတော်တွေပေါ့ဟုတ်ကဲ့အခုလက်ရှိအချိန်ထိတနေ့တစ်ချိန်လှည့်တဲ့ခါမှာဒီပသိမ်ထီးမဖြစ်မနေဆောက်ပြီးတော့လှည့်ကြတယ်ပသိမ်ထီးလို့နာမည်တွင်ပြီးတော့ဗောနော်ဒီမှာပသိမ်ထီးအဖြစ်ဗောနော်ဖြစ်တည်နေတာလीနှစ်ပေါင်းဘယ်လောက်ရှိပြီလဲရှင်
နေပေါင်းအခုဆိုရှားကျော်သွားပြီရှင်နော်။အော်ဟုတ်ကဲ့အရင်ကတော့ဟိုရဟန်းနေပြင်ပေါ့နော်ဒီပသိတိကိုတို့ဘောရလို့ပြောကိုရဟန်းရဟန်းဆောင်အပြင်ပေါ့ဟိုလူတွေကစောင့်ကြတာပေါ့အကုန်လုံးကိုရင်တော့ဒီခေါင်းကြီးတွေဘာတွေမပေါ်ရင်ဟုတ်လားအဲ့တော့အိန္ဒိယအိန္ဒိယထီးလို့ပေါ့ဟုတ်ကဲ့အိန္ဒိယထီးနဲ့ဒီထီးနဲ့ရောဘယ်လိုกว่าလဲမှာလွေမိုးဆောင်သုံးနိုင်တဲ့ပစ္စည်းတွေမှာလေအိန္ဒိယထီးအသားကြတော့ခြိသားပင်ဟုတ်မလဲနော်မိုင်းကန်ဆက်သားတွေကိုသုံးကြရတယ်မှာအော်မိုင်းကန်အော်ဟုတ်ကဲ့အခုလက်ရှိကတော့ဟိုတပြည့်နဲ့ငါကခြိသားခြိသားတွေပြီးတော့တပြည့်ပြောင်းပြီးတော့ဟိုဖဲသားတွေပြောင်းလာပြီးတော့ကြာတာပါနော်อ๋อโอเคပါမရဟန်းဆောင်ထီးဆိုတာကဟောဟိုဘလို့ထီးမျိုးစားလဲဒီလိုဖဲသားနဲ့လားဘလို့မျိုးလေးလုပ်လဲရှင်ဒီလိုပိုးဖဲနေတော့ဘဝဝင်ညမလေးသူဟိုနိုင်ငံကြားလာတဲ့အခုရဟန်းဆောင်ထီးကသူခြေထဲတုံးကြတယ်အဲ့ပြောမှာနိုင်ငံကြားလာတဲ့သူမိုးခါသားအဲ့အဲ့လည်းမိုးခိုင်အောင်တုံးကြတယ်အဲ့ပုံစံနဲ့တုံးကြတာပေါ့နော်အခု Facebook site ဆိုရင်လည်းတော်တော်အခုနိုင်ငံကြားပြပါဈေးကွက်ထီးပေါ့နော်တော်တော်လေးကိုဒါတွင်းချေချေကြောင်းနေပြီးတော့နိုင်ငံတကာတော်တော်အသိမှတ်ပြုပြီးတော့ဒီပသိလိလောကစိတ်ဝင်စားတဲ့လုံငန်းဖြစ်တယ်။ခုနကတော့ဥထု3မျိုးလို့ခံနိုင်တဲ့ ठी ဆိုတာလည်းအရင်တော့ပေါ်ခဲ့လို့ပြောတယ်။အဲ့ဒါဘယ်လို ठी မျိုးလဲရှင်။အဲ့ဒါအိန္ဒိယ ठी ညီမလေး။အိန္ဒိယ ठी ဆိုတာအခုအများသုံးကတော့အိန္ဒိယ ठी လို့သိတာပေါ့။အဲ့ဒါတို့မိုင်းငါဆက်ကိုနဲ့တို့စီစဉ်ပြီးတော့ပြန်ပြီးတော့ဘောကပြန်ပြီးတော့စီတုပ်တဲ့ ठी ။အဲ့ဒါနင်းမိုးဆောင်သုံးလို့ရတယ် ठी ။အဲ့ဒါကိုသုံးရတာ။ तू ကဒီဇိုင်းကြတော့အမဒီဇိုင်းကြတော့အဲ့ဟိုမှာပြန်ပြီးတော့စီစဉ်ပေါ့ပြန်ဆွဲကြတာပေါ့ညီမလေး။ size အမျိုးနဲ့ဆွဲပြီးတော့လာပါပြုတ်တုံးကြတာပေါ့ဒီနေ့ခင်မှာရောအဲ့လိုထီးတရရောဟိုလူအေးစောင်းနေကြတော့မဲလားမရှိတော့ဘူးညီမလေးအခုခေတ်ကတော့ပို့ဖဲကိုပဲလူတွေအများကြိုက်ကြတော့အများကြိုက်တဲ့အနေနဲ့တုံးကြတော့အခြေအနေကအဲ့လိုကဘယ်လိုဖြစ်လို့ပြောင်းလဲသွားရလဲရှင်အေးအဲ့ဒါအခုလှလှပပလူတွေကညီမလေးဟောဖြစ်တဲ့ခါကျဒီပို့ဖဲလေးတွေကိုတွေ့တဲ့ခါကျပို့ဖဲလေးတွေကပို့ပြီးတော့တွင်ကျဟိုစီတဲ့စီရကနည်းနည်းဆုံးထင်းနေပဲရှိတယ်ဒီဟာမျိုးပစ္စည်းကြတော့လည်းဆုံးထင်းပဲရှိတယ်လှလှပပလေးတုံးကြတယ်ဆိုဒီလှလှပပသူ fashion design တွေတို့သူလိုက်ပြောင်းတုံးကြတာပေါ့နော်ဟုတ်ကဲ့ဒါဆိုတော့ရဟန်းဆောင်ထီးဆိုတာကဟွာဖုံးကြီးသီလာရှင်အကုန်လုံးပဲလားရှင်ဩဟုတ်ကဲ့ခွဲထားသီလာရှင်ဖုံးကြီးနဲ့သီလာရှင်ရဲ့ design ရတယ်ရှင် design ခွဲထားတယ်သီလာရှင်ဆောင်ကတက်ဖုံးကြီးရတက်သီလာရှင် design ကညီမလေးရဲ့တက်design ဟောပြပြီးတော့ရဟန်းဆောင်ကြီးကြတော့ဒီအထုပ်လေးပါပြီးတော့တက်တည်တာပေါ့နော်ခွဲပြီးတော့လောက်တာပေါ့နောက်ပြီးတော့ဟိုရဟန်းဆောင်ထီးကနည်းနည်းလေးကြီးတယ်ဒီလက်မလေးနည်းနည်းပိုတာတယ်ဒီဒီလက်ချင်ဟာကြတော့နည်းတည်းဟောဖြစ်တာပေါ့နော်။ငါသေးတာပေါ့နော်။အဲ့ပုံစံနဲ့ဆိုတော့ဒါမဲ့ကိုလက်ရှိအနေထားမှာဒါမတုံးတာမတုံးကြတာ။အမမဖုံးကြီးဆောင်ဖုံးကြီးကဖုံးဆောင်ဒီနေပဲလိုက်ဖက်တယ်။မော်လို့အခုဒီနေရာထွက်လာတဲ့အခုခေါင်းထင်းနေရာမလိုက်ဖက်ဘူး။ဖုံးကြီးဆောင်ပါဖုံးကြီးနေပဲလိုက်ဖက်တယ်။ဟုတ်ကဲ့။ तू ကဟိုတဘာဝကရတဲ့ပစ္စည်းတွေနဲ့တကယ်ဟန်းမိတ်နေဆိုတော့ဝင်းကြီးတော်နဲ့ညီရယ်ပေါ့နော်။ဟုတ်ကဲ့။ဟိုအရင်လက်ထက်တည်းကရဟန်းဆောင်ဒီကိုဒီဘာနဲ့ပဲတုံးကြတော့အခုလည်းခေါင်းထိတဲ့ကဘလို့မဟုတ်ဘူးတော်တော်ကိုမြင်ကြည့်လို့မကောင်းပါဘူးဒါဆိုရင်တကယ်ဝင်းကြီးတိတ်ခါထင်ရတဲ့ဘုံကြီးเจ้าနေရတော့ဒီ ठी ရေးကြီးပဲလက်ရှိတုံးနေကြတော့ဘာလို့လှုပ်ပေးနေရတော့အော်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တို့လည်းကြားမိရတယ်ဒီပသိတိလုပ်ငန်းကဒီလိုဘုံကြီးသီလာရှိရဟန်းနေရေပေါ့နော်ဟို ठी ဖြစ်နေလဲရက်တည်ခဲ့တယ်ဆိုတာကိုတီးလို့ပါနော်ဟုတ်ကဲ့ဟုတ်ကဲ့မအဲ့ဒါဆိုတော့ဒီ ठी မျိုးစားတွေကဒီဘုံကြီးရဟန်းဆောင် ठी ဒီအလှဆောင် ठी ဒီအိန္ဒိယဒီအဲ့ ठी ရေးအပြင်ကိုဘလို့အမျိုးစားလေးရှိလဲရှင်ဒီသူလက်မနေထားနေပဲညီမလေးတက်မှတ်ပြီးတော့ဖြစ်တာပေါ့အခုခလေးဆိုခလေးဆောင်ဆိုင်နေတဲ့သူတော့တပည့်ဆိုင်ရှိတယ်ဆယ်ခွဲဆိုင်ရှိတယ်နောက်ကသေးသေးလေးသူခလေးလေးတွေဟောပြတယ်ဆိုရှစ်လက်မထိဆိုင်ခလေးရှိတယ်အဲ့လိုပေါ့ဒီအလားဆောင်ဒီအထိုင်ဒီဟောပြတဲ့ဒီမှန်ပြီးတော့ထည့်ဖို့အတွက်ဒီလိုမျိုးဒီခွဲလေးတွေလောက်တယ်ပေါ့နော်အဲ့ဒါလေးတွေဟုတ်ကဲ့ဒီအပြိုဆောင်ကြတော့လဲ16လက်မဆိုပြီးတော့အဲ့ဒါနည်းနည်းလေးကြီးကြီးလက်တာပေါ့သူတည်းနေတဲ့ကြီးမပွားမျိုးသူအတွက်ဆိုတော့15လက်မဆိုပြီးလောက်ပြီးတော့ဖြစ်တယ်အချောတွေးမိတာလေးဟိုအပန်းပြေထီးခေါ်မလားအဲ့ဒါမိဆိုင်ကြီးခေါ်တယ်ညီမလေးအဲ့ဒါဟို Facebook site မှာတော်တော်ပြပါစစ်ကိုတော်တော်တိုးပါတယ်ဒါကိုပြပါနိုင်ငံလည်းတော်တော် support ကြတယ်ဟုတ်ကဲ့ဒီဇိုင်းအနေနဲ့ဆိုရင်ရောအခုဒီခေတ်မှာဘယ်လိုဒီဇိုင်းမျိုးတွေခေတ်စားလဲရှင်ဟိုအရင်တော့ရောဘယ်လိုဒီဇိုင်းလေးတွေရှိခဲ့တယ်ဆိုတာလေးရာလေးဒီနေ့ခေတ်နဲ့အရင်တော့စီတော့ပြောနေလေတို့ဟိုတိတ်ပြောဆိုင်မလန်မလောက်ဘူးအခုကတော့အပြိုးပြိုးပဲဒီအပွင့်ပန်းပွင့်အစားအကုန်လုံးသူတို့ကြိုက်တဲ့ပုံစံပေါ်ပြီးတော့အခုလေရေးစေးဒီဇိုင်းတွေတအားလို့ထုံးလာတာပဲလေသူတို့ကြိုက်တဲ့ဒီဇိုင်းပေါ်ပို့တူပြီးတော့ကိုရီးယားလုပ်ပေးကြတာပေါ့နော်အချိန်လိုင်းလေးတွေပါတွေ့ရေနော်ဟုတ်တယ်အချိန်လိုင်းလေးဦးမော်သူတို့ကြိုက်တဲ့ပုံစံပေါ့သူတို့တိတ်တဲ့ပုံစံကိုလုပ်ပေးလို့ရတယ်အကုန်လုံးအစားစားလုပ်ပေးလို့ရတယ်ညီမလေးဟုတ်ကဲ့ပါရှင်အမတို့အဲ့လိုဒီဇိုင်းတွေရောဒီဇိုင်နာတည်တဲ့ထားလားဘယ်လိုမျိုးဟိုလုပ်ရလဲရှင်တင်ပို့အဲ့ဒါကတော့ဟိုအခုလက်ရှိရတော့ဟိုပန်းရည်သမားတွေရှိတာပေါ့တို့ကပန်းဆွဲတော့လို့ခေါ်တာပေါ့နော်အေးဆေးဆွဲတဲ့လူတွေကသူတို့ကြိုက်တဲ့ဒီဇိုင်းပုံစံကိုသူတို့ဒီမှာကတ်တောက်လာပြတာပေါ့ပြတဲ့ဒီဇိုင်းပုံစံတွေပြီးတော့ဆွဲပေးကြတာอ๋อโอเคပါမဟိုဒီ handmade တွေကကဘာမှာလဲတကယ်ကိုဒီတကဘာလုံးကကြိုက်နှစ်သက်ကြတယ်ပေါ့เนาะဟိုအခုဆိုရင်ဒီပသိမ်ကြီးဆိုရင်လဲလက်ရသေးသက်ပြီးတော့ဟို
quality count ni adat pon no nainge za da ri ya asa chai ja le lu ti ya ai lu so ro amaru ye di patain di zee kwat ga aw belo shi le so a le wo le pyo pya bi yaw chin patain di zee kwat ga aw tor tor le ko twin che ba le jama le mo wa so tabi do nan po da lak ga a ni ne po bi da jama le hoke tanin di twet de a twa ne yaw tanin wo le 200 chaw wa mo pon ma twet ba le hoke da ga ro pi twin zee kwat chin lu po hoke ba zee kwat ga aw aku le shi ya daw အဲ့ဒါကိုနည်းနည်းခဏဟုတ်ခဲ့တာပေါ့အခုပြည်သူစုကောင်ပါနဲ့တားထုတ်ပေါ့လေပြည်သူစုကောင်ကိုကောင်ပုံနဲ့အားတားများနေတော့ဟုတ်ကဲ့ပါရှင်ဒီပသိန်းထီးလေးတွေကဟိုဘလို့အတုံးဝင်နေဘလို့မျိုးလေးတွေအခုလက်ရှိဟိုအတုံးပြုနေကြရဲဆိုတာလေးကိုလည်းပေါ့နော်ဘလို့ fashion way ပြည့်သက်တွေညင်သွားအောင်ပြောပြပေးပါအောင်ရှင်ဘုံအမျိုးသမီးဆောင်အပြူဆောင်ရောပစ္စည်းရတော့ညီမလေးအခုလက်ရှိကသူတို့ဒီချိန်ထိမင်းလေးဝေးပြီးဟိုပြည့်ဆိုရင်အခုအရင်ကဘယ်လိုတုံးကြတာပေါ့နော်ဒီအလှပါဒီကလေးဆောင်လေးကြတော့လေကလေးတွေကတွေ့ရလို့ရှင်လေလှလှပါပါလေးဆိုဟိုကျွန်တော်တို့ဒီတော့ကျွန်တော်တို့ရဲ့အလှပွဲတွေမှာစောင်းနေဥရွှေရိုးဒေါ်မိုးအဲ့ဒါလေးအဒီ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 ပဲပသိန်းထီးပေါ့နော်အဲ့ဒါလေးလက်တုံးကြတာပေါ့ဟုတ်ကဲ့ပါမအခုလိုမျိုးဟိုမအားမလဲတဲ့ဇာတ်တွေကစိတ်ရှိတဲ့ရှင်နေဖြစ်ပြီးတဲ့အမားတို့ကျွန်တော်တို့ဒီ fashion way အများကြီးကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ညီမနော်ဟုတ်ကဲ့ပါရှင်
ကဲ့ပါရှင်ရင်းစင်းတိမ်မွေ့ပြီးမြမမာလေးနဲ့လိုက်ဖက်တယ်လို့ကဘာကလည်းတံပိုးထားမြင့်လို့ဒီပိန့်ထီးလုပ်ငန်းကို Fashion Week စီစဉ်လေးမှာတင်ဆက်ပေးနိုင်ခဲ့ပါပြီရှင်လာမယ့်အပတ်မှာလည်းအလင်းတင်တယ်လို့မြမလက်မှုအမှုပညာလုပ်ငန်းတွေအကြောင်းကိုတင်ဆက်ပေးပါအောင်မယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဟေးဘယ်ပြန်လာလဲ